you're coming. Come on. Come on, baby. Yeah, yeah, yeah. Me. The shark, the baby shark. Isili be jumpin' to. Morning. ก็เรามาแน่ชาวแควไทยถ่ายပြီးတော့မနေ့ဖြန်မှာထိုင်စူပါတာဘင်းနှစ်ကြိမ်တခြားကျွန်းမှာပေါ့เนาะအဲဘာဒီမြန်မြန်သူနည်းနည်းစိတ်လို့ရှာနေလုံးမှာဆိုအဲဒီနေ့ကိုမနေ့ကိုသူက training ပေါ့ warm up ပေါ့เนาะသူနည်းအတူတူ use ပြောင်းလို့ကိုချိန်တယ်ဆိုတော့ထိုင်ကိုမနေ့ဆာမြန်မြန်သွားစားပြီးရှစ်ခွဲနေ၁၀ခွဲလောက်နှစ်နိုင်ပဲကြာမလို့ပြောတယ်သွားမယ်ဦးမှန်ထိုင်ရဲ့အရှိမတယ်ကငမန်းလေး baby shark baby shark အဲ့လိုမျိုးလေအမြဲတမ်းဦးတကောင်တွေးလိုက်သုံးကောင်နောက်တွေးလိုက် look at that ooh ရေကလည်းကြည်ရထိုက်ရုပ်ခုဒီအောက်ကိုဆင်းလိုက်ပြီဆိုလို့ရှင်ရေကဟိုပါပဲရှိရဒူးလောက်ပဲရှိရရေနေနဲ့တက်တဲ့ချိန်ညမှာဒူးအပေါ်ပေါ့နော်နည်းနည်းရောက်တာဒါကတော့ကျွန်းရဲ့ reception ရှိတဲ့ lobby အဆောင်ပေါ့နော်အဲ့ဒီအရှိတဲ့ထဲမှာရေကူးကန်ရှိပါတယ်သူ့ရဲ့မြင်းနဲ့ချင်းဆိုင်မှာမှထိုက်ရုပ်စားမယ်စားတော့တဲ့အဆောင်ကြီးပေါ့နော်ဆိုတော့မနက်စားစားမှာဖြစ်ပါလေWhat are you doing, baby? ဆက်စားခြင်းဗာမန်းပြီးတော့စားရပါတော့။ပတ်မုံကြီးမလန်းတီော်သူစားတော့။ဗာမန်းထိုင်ကျုပ်ကြည့်ချင်း Like on that ကျုပ်တော့ကြိုက်တယ် Yeah, you like omelette. Great. ဟာဒီတစ်ခါကြရင်ငါးကျွေးမှဖြစ်ပါတယ်Come on. Come on. Come on, baby. I know you're coming. Come on. Come on, baby. Come on, come on. Yeah, yeah, come on. Yeah, yeah, yeah. Yeah, come on. Yes, you're coming. This is fish. ဘဝနဲ့အတန်နေပေးနေမှာကြီးကအေးအောင်ပါမုံလာချောင်းညာဒီအိုက်ပါမုံလေးကိုသူစားကြည့်နေတယ်အေးပြေးပြေးထိုင်တို့မန္တလေးကရေဒီကိုနောင်ချက်ကျော်မှာရေချက်ရေချက်လို့ပြောတာတကယ်တော့ရေချက်ဆိုဒီလိုကောင်းလေးအဲ့ကျိုးမမှာဆိုရင်အဲ့လိုရေချက်တွေအများကြီးပဲဟာနောက်တကောင်မှာနောက်နေတော့ပေါ်တာလေမင်းကဘာကောင်လဲတော့မသိဘူးဒါပေမဲ့တေးကြတာလေမြန်မာနိုင်ငံကလမ်းပေးခွေလို့တော့လိုက်ပြီးတောင်းစားတယ်ဟိုမှာခုနထိတ်ကြွေးတဲ့ကောင်အခုထိတ်ရစပေါ်တော့ရင်သားလို့မလို့ပါဒီလမ်းလေးကလည်းအရင်လမ်းတော့ပါတယ်ဒီရင်ရင်ကတော့အရင်တော့ပါဖြစ်ပြီးဟုတ်ကဲ့ Breakfast and then to go back Morning မနေ့စားစားပြီးတော့ထိုင်နောင်ရက်မှာရခဲ့ပင်လယ်တဲကိုစူပါဒါဘင်းလုပ်တော့မှာဆိုတော့အရင်ဆုံးအစမ်း training လို့တဘောပေါ့နော် refreshment diving ကိုအရင်သွားလုပ်ပါတယ် dive သွားလုပ်တော့မယ်လို့လေပေါ့နော်ဒါတော့ထိုင်ဝေးရအရန်ကြက်နေလို့အခုညီလာတောင်းတာပေါ့နော်တကယ်တော့မကြက်ပါဘူးထိုင်ကူမဲ့ dive မှာလုပ်ခဲ့တဲ့စူပါဒါဘင်းအတွေ့အကြုံမျိုးထိုင်နောက်ထပ် video မှာအသေးစိတ်ထည့်ပြီးပြောပြပါမယ်Now we just sit back like this. Just sit back and we go to the mini scuba dive ပေါ့နော် warm up လုပ်ပြီးတော့ဒီကျွန်းမှာပြန်လာပြီးတော့သူများလုပ်တဲ့ activities တွေကြည့်တယ်။အခုဒါလေးဆိုရင် sailing lesson တွေတင်လို့ရတယ်။ခုမြင်နေရတဲ့ဟာတော့ပတ်စံပေးပြီးတော့မှထပ်လုပ်ရပါလေ။ kayaking လုပ်လို့ရတယ်။ paddle boating လုပ်လို့ရတယ်။မဲပါပြီရှင်။ဟမ် one dive ပဲရှိသေးရဲ့။ချက်တယ်လည်းပြန်နေလို့ This is fitness gym room ဒီစစ်စစ်လေးနာ activities လေးတွေပတ်ကြည့်ပြီးတော့ထိုင်တို့နေ့လည်စားစားတဲ့ချိန်စောင့်နေပေါ့လေပြီးတော့သူတို့စီစဉ်ထားတဲ့ဒီတစ်ပင်ကြီးအောက်မှာ lobby ရှိမှာနေ့လည်စားစားကြတယ်
ဆားပြရနဲ့စတော့ကလင်လုံးမဲ့ချုံရောက်ပြီဆိုတော့တခါလေစတော့ကလင်လူစုရဲ့နေအောင်တွားကြပါတော့စမင်တက်ဆော့မှာပါတယ်သူတို့နဲ့တူတူစတော့ကလင်လုံးမဲ့ဆိုတော့ရှင်မရဲခုန်ချပြီးတော့ဟိုဘက်ဘောလုံးဒုတိယဘောလုံးကြီးရအောင်ခုပြပါတယ်ခုထိတော့မယ်ခုတော့မယ်ပေါ့လေဒီစမင်တက်ဆော့ပြီးတော့မှာအဲ့ရရီအောက်ခဲကိုပြောပါတော့ရောက်ရရဲဖိတ်တင်ကကြတော့အဲအပေါ်ပဲဘောလုံးဆိုဘောလုံးပုံမယ်အေးပါတော့ဒီမှာပစ္စည်းထားတယ်ရှိရမပြဘူးပေါ့နော်ရှိရတာအခုဒီမှာစုထားစုနေရလို့အကောင်တော့စတော့ကနေလုံးမလို့ပေါ့နော်ဒီလူတွေကတော့နောက်ဖက်လူတွေစတော့နေလို့မိုးတွေရွာလာပြီးခံကောင်းချက်ကနေမပူဘူးခုနောက်တော့နေဘူးနေအသားမင်းမှအောင်ကြောက်တယ်ပြီးတော့ဘူးတော့ပါဘူးမိုးတွေရွာနေပါပြီမဲနေပြီးတော့မိုးတွေကိုမဲနေတာပဲဒါတော့ရေအောင်ငုံတဲ့အချိန်ကြလို့ရှင်မျက်မှန်မှာအခိုးကြီးရိုက်မှာဆိုလို့အဖိုးမင်းအောင်ဆေးတုတ်ရတယ်ပေါ့နော်အဲဆေးကိုသူတို့ထည့်ပြီးတဲ့ဟာကိုလက်နဲ့ပုတ်ပုတ်လို့ရှင်သူကထည့်ပြီးတော့ရေချိုပေါ့နော်ရေချိုရေတန်းနဲ့ထက်လောင်းပြီးရေအဲနဲ့ပုတ်ပြီးဆေးလိုက်ရတယ်အဲ့မှာထိတ်နောက်တစ်ခုပြောပြကြရှိတာအကကြီးကိုကဒါအဲ့လိုဆေးတွေဘာလဲလက်ထဲမရှိဘူးအရေးကြီးပြီဆိုလို့ရှင်ရေလုံးဝသူတို့ရဲ့ theory စာထဲမှာပါပါတယ်ကိုရဲ့တွေးနဲ့ပဲထည့်ပြီးတော့ဆေးဖို့အမှားကြထားတယ်ပေါ့နော်။မမို့ရင်သူကရေထဲမှာခဏတိုင်း 4K ရိုက်ပြီးတော့အားတိုင်းမျက်မှန်ကြီးဆေးဆေးနေရကိုငုံသွားတာ comfortable ဖြစ်တော့ဘူသူတို့တင်းမွန်းနဲ့ခေါ်သွားပြီးတနည်းမှာလုတ်တဲ့တူတူစုလုတ်တဲ့ snorkeling ရဲ့အတွေ့အကြုံပါလေ။ဖိတ်လို့သွားချိန်မှာမိုးရွာရွာနေတာဆိုတော့ဒီ clearance ကမှုန်နေပေါ့နော်။တေးကြကြကြီးကြီးလေးမမြင်ရဘူး။ပြီးတော့ဒီ wave ကလည်းနည်းနည်းပိုကျဲပဲတင်တယ်။အဲ့တော့ဟိုဘယ်လိုပြောရမလဲ။ကုန်တင်းမွန်းဝင်ခုံချလိုက်တာအကုန်လုံးပလုံပလုံပလုံနဲ့ခုံချပြီးတော့ဟိုအေးစစ်စစ်ငါးလေးကိုကြည်ရင်းနဲ့ပြပြချင်းစီကူးသွားမယ်ဆိုပြီးစဉ်းစားတာအဲ့လိုမဟုတ်လိုက်ဘူး။ तू ကတေးချမှာလိုက်တာပေါ့နော်။ကိုအရှိရလူလူစုမကွဲတင်နဲ့အုပ်စုလိုက်နေလိုက်ဆိုတော့ရှိရလူကဇုတ်ကူးအကြဇုတ်ကူးရပါတယ်မသိရင်လေဟိုရေကူးပြန်ဝေးကျင်းမနေလိုက်တဲ့အတိုင်းပဲညောင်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 နဲ့ကူးကြတယ်ညောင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 ်ဒီလားဒုက္ခတယ်လေးကြာနာပဲကူးဒီမှာမောလို့တော့နားလို့မရအောင်နားလိုက်ကျင်ခဲ့ရဆိုတာဒီကျင်ခဲ့မှာဆိုလို့ကူးရတယ်ညောင်ညောင်အဲ့ဒါကူးပြီးတော့မှတနင်္လာရောက်ပြောကြတယ်သူတို့ရက်သွားချင်ကြပါပဲနားရပါတော့တယ်ဆိုတော့ပြောရင်အားမရခဲ့ဘူးပေါ့နော်မိုးရီရွာနေရကြောင့်ကိုအားမရခဲ့ပါဘူးမအသားမဲမကြောက်ပြီးတော့ကြတယ်နေတော့ခုမိုးရလည်းရွာတော့အသားမမဲတော့နေဘူးမင်းမပူတော့အတော်ပဲပျော်နေတာပေါ့နော်အခုကလေထိုင်နေလို့ဒီလားတကယ်လည်းနေမသက်ရနိုင်ဘူးတော့ကြည့်ရချောင်းနေလေကြီးကနင်းနင်းလေးဆိုတော့ခေါင်းလေးပဲပေါ့နေဒီရေဝထားရတယ်ပေါ့နော်ဖြေတဲ့စိတ်အဖီးထောင်နေတော့အာသွားသွားရက်ထဲလိုက်မယ်ပြီးအောင်ဘောနော်မဲတူနော်ကျိုးစရာကြီးကျိုးအဲ့တော့ထိတ်လို့သူများရင်းနဲ့တူတူ snorkeling လုပ်ပြီးပြန်လာတော့မိုးရလည်းရွာတော့မဲဆိုတော့မကျင်တဲ့တည်းရနဲ့ကိုယ့်ရဲ့ဒီအဆောင်အခန်းရှိရာရေတွေကိုထက်ဆင်ပါတယ်အဲ့ဒါတော့တော်တော်ပျော်ခဲ့ရတယ်เนาะဆိုတော့မိုးရလည်းရွာနေတယ်ကိုကအသားမင်းမှာကြောက်တာလေးနေမပူတော့အသားလည်းမမေးတော့ဘူးပြီးတော့ရေကနွေ့နွေ့လေးနဲ့မိုးကရွာပြီးအပေါ်မှာအေးနေတယ်ဒါပေမဲ့ရေထဲမှာရေရဲ့ဒီ degree ကတော့ကြည့်နွေးလေးလိုပဲအဲ့တော့အရန်နေလို့ပေါ့နော်ရေထဲမှာဒါကတော့အခုမြင်နေရတော့ထိတူရဲ့ဒီအဆောင်အောက်မှာအဆောင်အောက်မှာပဲငါးလေးတွေမြင်ရတယ်ငမန်းတွေပါရရကြတော့အပွားနေပုံမြင်ရတယ်ထိတူလူရှိရတယ်သူကလူနောက်မလာအောင်ပြေးတာဆိုလေဒီကတော့မချမ်းပါဘူးဘူးရရင်ပါပြင်နေရင်ပါတော့ဆောက်တဲ့နေလုံးတော့ဆက်နေတယ်ရမ်းလိုက်ပါသူကြည့်လိုက်တော့ဘူးရလားဆိုကြည့်ဘူးမေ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 လေးကောင်တော်တမန်
နဲ့နှက်ကောင်းကမ်းပါဒီနေ့ကတော့ည9နာရီမှာဒီကမ်းခြေရဲ့ဘေးက beach bar မှာဒီစကားပြောကြ network လုပ်ကြပေါ့နော်မိုးကရွာထားတာဆိုတော့ခုံနေရောပွဲရောစိုးနေပါတယ်ဒါအောင်ထိတို့ထိုင်နေလို့မိုးပွဲလေးကြီးကြပြီးတော့မိုးရွာတော့ ठी ဖွင့်ပြီးတော့ပြင်မှာ ठी နဲ့ထိုင်လိုက်ရပါတယ်ဒီဘားမှာတော့ကိုကြိုက်တာတောက်ပေါ့နော်ကုန်ဖေးဖြိုးပါဒီ beach bar မှာဒီနောက်မှာလှဲလေးနဲ့အစားတောက်ပြီပေါ့နော် snacks လေးတွေ drinks နဲ့တူတွဲပြီးတော့စားဖို့ snacks လေးချထားတယ်ညစာတော့က9နိုင်တော့မှသူရဲ့ဒီစားတော့ဆက်ညစာစားရပေါ့လေsashimi good or not ဆီရငားရတော်တော်များများကြီးကမညီဘူးတော့ဆီရက sea fish အခုဒါ snapper နောက်ခုတော့ငားနဲ့မထွက်ဘူးစတာငားလို့စားနေရတယ်လို့မထင်ဘူးဒါမှအစိမ့်တော့တော့အစိမ့်ဒါမှရင်သွေးတော့မလောင်းထားဘူးဟုတ်တယ်เนี่ยเราแท้อยู่แต่ตะเตียนเหมี่ยวนี่ป่ะเนาะญาติอภิทวาไปทีนี้มาแท้เนี่ยตะเก้โอเชียนเนี่ยก็ทวาไปแล้วจ้วนๆจ้วนมาซูเปอร์ไดฟ์ไปแล้วลงมาว่ะมะเนี่ยตะคาวอร์มอัพลงไปแล้วก็แท้อีกคู่มะเนี่ยสาตั้วซ้ําแท้อีกคู่ยกเนี่ยก็รอดิโอเพ่นวอเตอร์วิลล่าป่ะเนาะไอ้โหลขอเลยป่ะเนาะดีอ่ะก็ซีจี้ซงเนี่ยพี่ก็ลงว่าเอ็กซ์คลูซีฟแมนเตอร์ซูพี่ก็เลยขอเลยลงว่าดีมาไพรเวทบีชใช่เลยไพรเวทบาร์ใช่เลยพี่ก็ไพรเวทลอนช์ใช่เลยลงว่าตีตันซันเนี่ยป่ะเนาะบีชเนี่ยတော်လေးမဆို security လည်းထားထားတယ်ဆိုတော့ဒီမှာအခန်းတွေက3မျိုးလောက်ရှိတယ်ဆက်စားခြင်းကဒေါ်လာ1150ရာစားတယ်1500ကျော်ရှိတယ်အခုထည့်ရတာတော့1800ကျော်ပေါ့နော် discount တွေလည်းရှိတယ်ဝယ်မယ်ဆိုလို့ရှိရင် resource point crypto မှာဝယ်လို့ရတယ်ပြီးတော့ထည့် link လည်းပေးထားမယ်ပြီးတော့သူတို့ page မှာလည်းအများတန်းဒါ discount တွေရှိနေရတို့ promotion တွေချနေပြီဆိုလို့ရှိရင်အရန်တန်အောင်မလို့ကိုကဒီကိုလိုက်မယ်ဆိုပြီးအစီအစဉ်ရှိရင်လိုက်ထားရပါထည့်ရအရန် recommend ပေးပါတယ်ကွာတော့စွာသားသိလို့မလို့ဒီကွေးကြီးကြိုးဝတ်ထားပါတော့။နတ်ဆာတော့စနေရပါ။သူတို့ဒီမနတ်ဆာတော့စရဲ့လမ်းညာကြည့်ကြည့်လိုက်။အရန်ကိုမိုက်တယ်။ shady လေးနဲ့တစ်ပင်ပန်းပန်းကြားရမယ်။ PC တွေကတော့ကွာကိုဆင်ရပါတယ်။ထိုက်ဒီ Maldives မှာလုပ်ခဲ့တဲ့စွာသားပြည့်ရဲ့ experience ပေါ့နော်။ video တွေရောအကုန်ရိုက်ခဲ့ရဲ့အဲ့ရဲ့ experience တွေအကုန်လုံးကိုတက်တက်ဒီ video တွေလုပ်ပြီးထပ်ပြီးရှင်းပြပါအောင်မယ်။အဲ့တော့ထဲရဲ့ဗတ်တီတဲ့ area ရဲ့ lobby ပေါ့နော်ဒီ lobby က echo လေးနဲ့နေလို့ကောင်းနေတယ်ဘာလို့လဲ9 9ရအဲ့ဘက်မချင်ပါပဲရှိရထဲရဘက်ချင်မှဖြစ်ပါဦးဒါအရှိဘက်ချင်ထဲရကနောက်ဘက်ချင်မှဖြစ်ပါဦးအဲ့တော့ဒီဘက်ပတ်ပတ်လေးမှာတော့မှာပါတောက်လျှောက်တပုံရိုက်လို့ကောင်းနေနေရလေးပေါ့နော်ညနေကိုမဲသွားပါပြီ။ဒီလေတော့ဆောက်တွေရှင်းနေ။ခွာထိတ်ရလေအရင်တိုက်နေနေရအရှိဆုံးရှေ့ဆုံးနေရပေါ့နော်။နှိုင်းတွေရောအရင်နေနေရတဲ့နေရာကိုရောက်သွားတယ်။ဒီနေရာကတော့ sunrise ဘက်အရှိဘက်ချမ်းပေါ့နော်။ဒီဘက်ကလေအရင်ကျန်းနေလေအရင်ကျန်းနေချင်းဆိုပို့ပြီးတော့နှိုင်းရလဲကြီးတယ်ပြီးတော့တစ်ခါတလေရေစီးတန်တက်တယ်ပေါ့နော်။ပြောနည်းနည်းလေးပို့ပြီးတော့ညစ်တယ်ပေါ့နော်။ထိတ်ရဒီ sunset ဘက်အချမ်းကျတော့တိမ်နေရေငြိမ်နေပြောမှော်အမေးတွေမရှိဘူးပေါ့နော်။ဒီကတော့အရန်ကျက်ပါတယ်။လူရောင်လွင့်မတက်အရှိကိုမနဲ့တို့ရှောင်ရတယ်နော်။ဒါကတော့လှေဆိုင်တဲ့နေရာရဲ့တံခါးအောက်မှာပေါ့နော်တွေ့ရ။စကွတ်လေးတွေအများကြီးမိသားစုလိုက်လေ
snorkeling လုပ်နေကြကြည့်ပါအောင်နောက်ကြိုးကြီးတွေရေးလို့နေလောင်ထားကြထိတ်လို့ညဘက်ကြည့်ကြမှာပေါ့နော်လေးဆိုင်တဲ့နေရာရဲ့အဆောင်မှာလေးစေးလေးထိုင်မျိုးကြတော့ငါးတွေကြည့်ရပေါ့နော်သူကစလိုက်မီးရေထဲထိုးထားတဲ့ရေရက်ပြပြီးတော့ငါးတွေအကုန်လုံးညာကြီးကိုမြင်နေရညာပိုင်းဆိုငမန်းနေအဲ့လိုသူတို့အစာလိုက်တာပေါ့နော် hunting လုပ်တာကြီးစာမြင်နေရငမန်းလေးလာပြီငမန်းလေးအဲ့သူတော့ကနေတကယ်မလိုက်နဲ့ဝကျင်ဟုတ်ပါထက်ချက်မကွာနောက်ဆုံးညမှာတော့ထိတ်လို့ booking ကြိုးလုပ်ထားပြီးတော့အဲဒင်နာစားရပေါ့နော်အဲ့မှာကြတော့ဘူဖေးလိုမဟုတ်ဘဲနဲ့သူကမီနူးလေးနဲ့ကိုကောက်ကိုမားတဲ့ဟာကိုတစ်ခုပြီးတစ်ခုချပြပေါ့နော်စတာတာမီနူးပြီးရင်အချိုပွဲတွေပါပြီပေါ့နော်အစင်းစင်းအမဲရောက်အညီနဲ့ပြင်နေတာသူတို့ရဲ့ဆုတက်မှတ်တဲ့ဟာ black တက်မှတ်ထားပေါ့နော်ထည့်ရတာမဝစ်လိုက်တာဆိုတော့ပြန်လို့ပါပါညနေပြီးချရတယ်ဆိုတော့ပြန်ကိုလေးတက်ရောက်ပါပြီခုချက်ကတည်းကကြီးရဲပါဘူးဒီတဲ့မရှိတော့ဘူး။အန်ဒရက်စ်ကအရင်ဒီလိုစစ်တယ်။အဲ့ဒီအခုတောင်ချက်ကင်မဝင်ရသေးဘူးနော်။ဒီပါချာပဲဝင်တော့။ကြောက်ရင်လူပေါ်မှာလည်းမူဒီယိုမှဒီနဲ့ချက်ကင်ကောင်းတော့မှာရစ်တယ်ပေါ့နော်။အခုထိရစ်ခင်ရတာကဖေးတို့ကိုလွယ်ထားတဲ့လွယ်အိတ်ကောဟန်ဂရီရောနှစ်ခုလုံးကိုသူ့ရဲ့ဒီဝိတ်ချိန်နဲ့ပေါ့တင်ထိုင်းပြီးတော့ချိန်နေပေါ့နော်။အဲ7 kg ကျော်တယ် 7.23 လောက်ကရတယ်ခေတို့က 8.5 တွေပါဖြစ်နေကြာချစ်တယ်ပြောနောက်ထပ်တတိထားမှာတစ်ခုက arrival မှာထိတို့ဒီစင်ကာပူမှာဝင်လို့ e form ဖြစ်ရတယ်လေ arrival မှာတစ်ခါဒီပွားချမှာတစ်ခါဖြစ်ရတယ်ဒီမှာကျတော့စင်ကာပူကကျတော့တစ်ခါ link တစ်ခုရတဲ့ဘယ်နေ့ဝင်ဘယ်နေ့ထွက်ဆိုဖြစ်လိုက်ပြီးသွားပြင်မယ်အခုဒီမှာကျတော့ arrival တက်တက်ဒီပွားချတက်တက်ဖြစ်ရတယ်ကျော်စပြီးလာကြတဲ့က arrival ကောတစ်ခါဖြစ်ဒီပွားချောတစ်ခါဖြစ်ပြီးနောက်ခုလုံး screen shot ပြီးတင်ထားလိုက်တာကောင်းတယ်ထိတ်ရကြတော့ arrival မှာပဲဖြစ်ထားပြီးတော့ဒီပါချာကအော်ပြန်မဖြစ်မယ်ဆိုပြီးတော့ပစ်ထားလိုက်တာမိ့ရွာတာပေါ့နော် immigration ကိုကောင်းတာမှာအကြာကြီးတန်းစီပြီးတော့မှကိုယ်ကလေးရောက်တဲ့ချိန်ကျမှအဲအာနေနာမဖြစ်ရသေးဘူးဆိုပြီးတော့အရှိကြီးတန်းစီတာအလကားဖြစ်သွားတယ်ပြန်ပြီးတော့အောက်စိမ်ဝိုင်ဖိုင်ပြန်ချိတ်ပြီးတော့ပြန်ဖြစ်ရတယ်ပြောမှာပြန်တန်းစီရောပြီးတော့မှ immigration ပြန်ဖြစ်ရတယ်ပေါ့နော်အနည်းငယ်ခရက်လေးတွေgate က 12567 ဆိုရှာ7ရဲ့အကျုံထပ်ပြီးချက်လာလို့ရှင်အဲ meeting point ဆိုတာရှိရယ်လုံးဝအဆုံးဆုံးမှာဒီလိုထိုင်ကုန်လေးနေ meeting point ဆိုတာရှိရယ်အဲ့မှာကအဲဒီလိုမျိုးကောင်တာလေးနေရာလေးရှိရယ်အဲ့မှာဟိုဒီလို ticket လေးထောက်ရယ်ဒီကြည့်ရမယ်okay တော့အဲ့ထွက်လာတဲ့ကိုနံပါတ်ကိုစပါပါတော့သူကဒီကောင်တာမှာနံပါတ်လေးပေါ်ပြီးတော့ပေါ်ပြီးဒါဆိုရင်ဒါထိုင်လို့စောင့်နေပါတော့အဲ့တော့တက်ဆီစောင့်နေပါ 938 939ထိုင်လို့က 943 ဆိုရောက်တော့မှာပါလေ safe ကိုဖြစ်တယ်ပေါ့နော်ကိုသွားကျင်နေရပြောပြောသူကတက်ဆီဓမ္မနဲ့ချိန်ပြထားတယ်လုပ်ပြီးလေစာရည်လေးပေးတယ်ပဲသွားမယ်ဆိုပြီးတော့ခါရေးပြီးတော့ကြတော့ခါတင်ပြတယ်ဒီမှာတက်ကြည့်တန်းစီစောက်